in zone Gboard settingကိုဝင်ရပါမယ်ခင်ဗျာဒီနေ့မှာ pin ဆိုတာလေးကိုယူပြလိုက်ပါပြီးတော့အပေါင်းလေးကိုတစ်ချက်နှိပ်ပြလိုက်ပါခင်ဗျာအမှတပုံလေးပေါ်လာပါလိမ့်မယ်ကိုထည့်ခြင်းတဲ့ပုံကိုတစ်ချက်ယူပြလိုက်ပါဒီလိုလေးပေါ်လာရင်တော့ပုံမှန်တပုံလင်းမောင်းလို့ရှင်းလို့ရပါတယ်ပြီးရင် down နှိပ်ပါပြီးရင် apply ဆိုတာလေးကိုနှိပ်ပြလိုက်ပါဒါဆိုတော့ okay တော့ပါပြီကျွန်တော်လက်တွေ့ဆန်းပြပါမယ်ဒါတော့ဒီဘုံမှာဒီဘုံနောက်ခံတပုံခဏလေးပြပါတယ်ခင်ဗျာပြီးရင်တော့ဘာသာပြန်စာပုတ်ခြင်းနဲ့အင်တာနက်မစိဘူးတော့ကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ကျွန်တော် translate ဆိုတာလေးကိုယူပြလိုက်ပါအမှကိုရေးခြင်းနဲ့ဘာသာပြန်ခြင်းနဲ့စလုံးလေးတွေကိုပေါ်မှာယူပြီးရပါတယ်ဒါနဲ့မစစ်ဖို့မယ်ဆိုရင်တော့ white keyboard ထဲက white typing ဆိုတဲ့နေရာလေးကိုဖွင့်ပြထားဖို့လိုပါတယ်စမ်းကြည့်တော့တော်လေးကိုမှန်ပါတယ်ခင်ဗျာ